โอเคอ่ะสมมุติอย่างงี้อะคุณนับแท้นี้ตะคู่เปียวอูมั้ยนับแท้นี้ตะคู่ดูแลเนเนเล่ม้าနေอยู่ซอนี้เล่ตะคู่เปียวเจมมาดีเด้อะแล้วอะคู่ပြောမယ့်ဟာကဘာလဲဆိုလို့ရှိရင်ဟန်တို့တွေဟာနေ့စဉ်နေ့တိုင်းမှာစိုးရိမ်စိတ်တွေ anxiety ရှိတယ်ကွာစိုးရိမ်တဲ့စိတ်တွေပူပန်တဲ့စိတ်တွေနောက်တစ်ခါကြောက်စိတ်တွေအဲ့ဒါတွေလည်းရှိကိုဟာအဲ့ဒီလိုမျိုးစိုးရိမ်တဲ့စိတ်တွေကြောက်စိတ်တွေဝင်လာပြီဆိုတော့အချိန်မှာအဲ့ဒီစိတ်တွေကိုပြေရောဖို့အဲ့စိုးရိမ်တဲ့စိတ်တွေဟာအင်မတန်မှကြောက်ဖို့ကောင်းနေနော်အဲ့စိုးရိမ်တဲ့စိတ်တွေကနေပဲမလိုအပ်တဲ့ဆုံးဖြတ်ချက်တွေကိုညှာချမိတတ်တယ်အဲ့ဒါကမလိုအပ်တဲ့ဆုံးဖြတ်ချက်တွေမာသွားတဲ့ဆုံးဖြတ်ချက်တွေမယုံဘူးဆိုလို့ရှင်ကြည့်ကြည့်လိုက်တစ်ခါတလေမှာကိုဟာပြဿနာတွေတက်လာတဲ့အချိန်မှာညတွေအိတ်မပြောဘူးမနဲ့ကြရင်ထင်မိထင်ရလေးကောက်လုံးတက်တာမျိုးဘေးပတ်ဝန်းကျင်ကနေယူသွားလာလို့တွေးပြီးတော့နေယူသွားလာဆိုပြီးတော့တွေးပြီးတော့ဘေးပတ်ဝန်းကျင်ကအဲ့လိုမျိုးပြောတာမျိုးကြားမှုကြလိမ့်မယ်ယူသွားလာစိုက်ကိုတွေဖောက်သွားလာအမှန်မဟုတ်ဘူးကိုဟာကိုယ့်ရဲ့စိုးရိမ်တဲ့စိတ်တွေကိုယ့်ရဲ့ကြောက်စိတ်တွေကနေပြီးတော့ဒီဟာဒီကိုကိုဟာပုံဖုံမိသွားတာမလိုအပ်တဲ့ဆုံးဖြတ်ချက်တွေမှားသွားတဲ့ဆုံးဖြတ်ချက်တွေကိုဟာချမိသွားတယ်ဒါကိုဟန်တို့ဒီအခုလက်ရှိကြည့်နေရဲ့2000ကျော်တော့လူတွေအကုန်လုံးကြုံမှုကြပါလိမ့်မယ်ဒီပြဿနာကိုဒေါသစိတ်တွေလောဘစိတ်တွေဥပမာကိုဟာဒေါသနဲ့ဆုံးဖြတ်လိုက်တဲ့ပြဿနာလေးကြောင့်မို့လို့အမားအမှန်ကိုမစင်စားသေးဘူးဒေါသလေးတစ်ခုနဲ့ဆုံးဖြတ်လိုက်တာကြောင့်မို့လို့ကိုဟာပြဿနာတစ်ခုကိုပို့ပြီးတော့ပုံဖော်မိတာမျိုးပြဿနာတစ်ခုကပို့ပြီးတော့အကြီးမားသွားတာမျိုးဒါမျိုးလေးတွေကြုံမှုပါလိမ့်မယ်ဆိုတော့အဲ့ဒီလိုမျိုးပေါ့နော်ဒီနောက်ပိုင်းကိုအဲ့ဒီလိုမျိုးတွေကြုံလာတဲ့အချိန်မှာဟန်ပြောမှုတယ်노ခဏလေးရထားအသက်ရှူမယ်ဝင်လေထွက်လေလေးမှတ်မယ်မှတ်ပြီးတော့မှဒီပြဿနာကိုပြန်ပြီးတော့ဖြေရှင်းမှဆိုပြီးတော့ဟန်ပြောမှုတယ်ဒါပေမဲ့အခုလက်ရှိအဲ့ဒီထပ်ပို့ပြီးတော့ powerful ဖြစ်တဲ့နည်းလေးတစ်ခုပြောပြပါမယ်အဲ့လားပါလဲဆိုလို့ရှိရင်ဒီလိုမျိုးအဲ့ဒီလိုမျိုးစိုးရိမ်နေစိတ်တွေအဲ့ဒီလိုမျိုးပေါ့နော်ကိုယ့်ဟာနဲ့ကိုယ်အတွေးခေါ်ရင်းမှားနေတာ negative mind တွေရှိလာတာမျိုး negative ပေါ့နော်ကိုယ့်ဟာနဲ့ကိုယ်ဒီ negative တွေဒီဟို negative thoughts တွေပေါ့ဟိုကွာကိုယ့်အတွက်ဆုံးဖြတ်ချက်အမားတွေဖြစ်လာမှာမျိုးတားဆီးဖို့အတွက်တစ်ခုရှိပါတယ်နီးတနည်းရှိရဲ့အဲ့ဒါလေးပြောပြပါမယ်အဲ့လားပါလဲဆိုလို့ရှိရင် तू ကဟိုထိုင်နေလဲရှိရပေါ့เนาะဒါပေမဲ့ထိုင်နေ position ကိုတော့မပြောတော့ဘူးထိုင်နေ position မပြောတော့ဘူးဘာလို့ဆိုတော့ဟိုဟာတိတ်ပြီးအစင်မပြေလို့အဲ့တော့ तू ကဒီလောကဒီဒူးတမလင်ခွေလိုက်เนาะတမလင်ခွေလိုက်တမလင်ခွေပြီးဆိုလို့ရှိရင်ဒူးနှစ်ဖက်ပေါ်ကိုလက်တင်မယ်လက်တင်ပြီးဆိုလို့ရှိရင်မျက်လုံးကအပေါ်ကိုကြည့်မယ်เนาะမျက်လုံးကအပေါ်ကိုကြည့်မယ်ပြီးရင်အသက်ကိုရှူလိုက်မယ်ရှူပြီးဆိုလို့ရှိရင်ရှာဦးဟာထုတ်မယ်ရှာအောင်ထုတ်လိုက်မယ်နော်ရှာအောင်ထုတ်ပြီဆိုလို့ရှိရင်ပြန်ပြီးတော့လေကိုပြန်ပြီးတော့မှုတ်ထုတ်မယ်လောက်ပြန်မယ်ကြည့်ကြည့်လိုက်နော်ဟာအတန်မှာထွက်ပြီးတော့ဒီလေကိုပြန်ထုတ်မယ်နှာခေါင်းနဲ့ရှူမယ်လေထုတ်တဲ့အချိန်မှာရှာအောင်အောက်ကိုထားပြီးတော့ဟမ်လေကိုပြန်ထုတ်မယ်အဲ့လားပါလဲဆိုလို့ရှင် lion break လို့ခေါ်တယ်ချင်းတဲ့အသက်ရှူနေပေါ့နော်သူကဘာကိုကောင်းတာလဲဆိုလို့ရှင်ကိုယ်ကအဲ့ဒီလိုမျိုး negative mind တွေဒီလိုမျိုး negative တွေဒီ energy တွေ negative energy တွေပေါ့ဒီလိုမျိုးမကောင်းတဲ့သတင်းတွေကိုကြားလိုက်ရတာမျိုးကိုလေးလံထိုင်းမိုင်းနေရလို့ခံစားရတာမျိုးကြောက်လို့နဲ့စိတ်တွေဝင်လာတာမျိုးဒီလိုမျိုးစိုးရိမ်တဲ့စိတ်တွေပူပန်တော့ကတွေဝင်လာတာမျိုးဥပမာမနှက်ဖက်မှာထားပါတော့အကျွေးရှင်တွေကရှိနေတယ်ငါဘာလို့လို့လုံးအောင်မသိဘူးအကျွေးရှင်တွေကရောက်နေပြီဆိုတဲ့အချိန်မှာအကျွေးရှင်တွေနဲ့ငါနဲ့မနှက်ဖက်တော့ပြဿနာတက်ရတော့မှဟန်စီကိုအတိတ်လိုပြဿနာမျိုးခဏခဏလာနေဘူးလေအဲ့ဒီလိုမျိုးဖြစ်လာပြီဆိုတဲ့အချိန်မှာဒီခြင်းနဲ့အသက်ရှူနည်းကို3ချိန်3ခါလုပ်ကြည့်ပါ3ချိန်လုပ်တစ်ခါခဏနာနောက်တစ်ခါ3ချိန်အသက်ရှူခဏနာနောက်တစ်ခါ3ချိန်အသက်ရှူပြီးရင်ပြန်ပြီးတော့အဲ့ဒီစိုးရိမ်တဲ့စိတ်ကမရှိတော့ခဏလေးရပ်သွားတယ်အဲ့ဒီချိန်ကျမှ okay မနှက်ဖက်အကျိုးရှင်လာပြီဆိုလို့ရှင်ငါဘယ်လိုလုပ်မလဲငါသူ့ကိုဘယ်လိုစကားတွေပြောမလဲငါဘယ်သူနဲ့ဘယ်လိုစကားပြောမလဲငါဘယ်သူနဲ့တိုင်မင်မလဲဆိုပြီးတော့လုပ်တကယ် okay သွားတယ်လုံးဝအဲ့ဒါဒီ amazing powerful ဖြစ်ပါတယ်လုံးဝကိုယ်စီမှာရှိနေမကောင်းတဲ့အတွေးတွေဘေးဖက်ပြီးတော့ကောင်းမွန်တဲ့ဒီပြဿနာကိုဖြေရှင်းနိုင်တဲ့အကြံဉာဏ်တွေကိုယ့်ရဲ့ခန္ဓာကိုယ်တွေကနေပြန်ပြီးတော့ထွက်လာတယ်။အဲ့ဒါဒီ Lion Break လို့ခေါ်တယ်။ Lion Break လို့ခေါ်တယ်။အဲ့ဒါ YouTube မှာလည်းရှိရဲ။ဒါကတော့အခုဟာတော့ဟန်ဟန်ကသင်တန်းတက်နေတာ။အဲ့ဒီသင်တန်းကနေဟန်တို့ရေတစင်ပြီးတစင်သွားနေတဲ့အထဲမှာဒါကအတူချုံလေးပြောပြလာ။
တရုတ်တိုင်းကလည်းဟုတ်တယ်သူကပါလဲဆိုလို့ရှိရင်ဒီမကောင်းတဲ့ energy ကိုသူက shake လုပ်လိုက်တာဖယ်လိုက်တာမကောင်းတဲ့ energy ဖယ်ပြီးတော့ကောင်းတဲ့ energy တွေကကိုယ့်စီကိုပြန်ရောက်လာတာဒီကောင်ကအဲ့တော့ပြန်ပြီးတော့လှုပ်ပြမယ်မရည်ကြားနဲ့တော့လှုပ်ရအောင်မယ်လောက်ကြည့်ပါတယောက်တည်းလောအောင်မှာရှက်တယ်ရှက်တယ်ဆိုတာလေ frequency ကအောက်မှာရှိရယ်เนาะတစ်ချက်လောက်မှတ်ထားเนาะအဲ့ဟာလေအောက်မှာရှိပါတယ် frequency ချက်မှာဆိုလို့ရှင်လေ shame ရှက်တာပါပါလေအဲ့တော့ကြတော့မရှက်ကြပါနဲ့တယောက်တည်းလောက်ချင်ရင်လဲလောက်ပတ်ဝန်းကျင်မှာလဲလောက်ချင်ရင်လဲလောက်ဘာလဲအကုန်လုံးဟာကိုရွေးချယ်မှုနဲ့ပဲဆိုင်နေဘယ်သူနဲ့မှမဆိုင်ဘူးဘယ်သူအမြင်ကမှကိုကယူဆိုင်နေကြမလို့တကယ်လို့ဒါအဲ့လာဒီရှက်စရာဘောဟန်နာရှက်မယ်ဆိုလို့ရှိရင်အခုလက်ရှိကြည့်နေလူရောက်2000ကျော်ချိန်မှာဟန်ဒီပုံစံလုံးမပြအောင်ကွာဟုတ်တယ်မလားအဲ့တော့အဲ့ဒါဒီရှက်စရာမဟုတ်ပါဘူးအဲ့တော့တယောက်ထဲလှုပ်ချင်လဲလှုပ်ဒါမှမဟုတ်ပုံဝင်ချင်တယ်ငါတော့ဒါလေးလုံးမယ်ဒါလေးကလုံးရတာတော်တော်အဆင်ပြေရယ်ဆိုပြီးတော့လှုပ်ကြည့်ပါအခုလက်ရှိကိုကို့မှာစိုးရိမ်နေစိတ်ရှိနေရယ်ဆိုလို့ရှိရင်လှုပ်ကြည့်ချက်ချင်းကိုအဲ့စိတ်ဟာဘယ်ရောက်သွားမှမသိဘူးပြောင်းလဲသွားပါလိမ့်မယ်โอเคชูตายလို့ထင်ကြပါလေမထင်ပါဘူးအဲ့ဒါကဒီဒီ breakout တွေအကုန်လုံးကနိုင်ငံခြားမှာဆိုလို့ရှိရင်တာအနီလုံးကြရပေါ့နော်ဟန်တို့ဒီမြန်မာနိုင်ငံမှာဒီ breakout တွေလုံးတဲ့လူတွေရှိတယ်ဒါပေမဲ့နည်းသေးတယ်နည်းသေးရပေါ့နော်ဟိုတည့်ရလူနည်းလို့ပါလို့ပြောရမှာမဟုတ်လုံးတဲ့လူနည်းသေးတယ်ဟိုနည်းနည်းလေးဒီထက်ပိုပြီးတော့ကြည်ပြန်းမှုအတွက်လူတွေရပေါ့ဒါလည်းနဲ့ပတ်သက်ပြီးတော့ဟန်ချပြီးတော့ပြပါချပြပါတော့မယ်အဲ့တော့အကုန်လုံးပဲဆက်ပြီးတော့စောင့်ပြီးတော့ကြည့်နေပေးကြပါအောင်လို့ပြောချင်ပါလေအကုန်လုံးအဲ့တော့ဒီကနေ့ညတော့ဒီလောက်ပါပဲကဲအားလုံးပဲမင်္ဂလာညချမ်းလေးပါရှင်စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေအားလုံးပဲတတ်တာ